အားလုံးမင်္ဂလာပါဒီနေ့อ่ะဗောနော်အဲ့ဒါဆိုတွေပုံမှန် CNN ကိုလုပ်နေတာဗောနော်အခုတော့ဆို week 2တောင်ရောက်နေပြီဒီနေ့ကဒီ communication ရဲ့ state တွေဗောနော်ပြောချင်တာအခုချိန်မှာ communication ကဘယ်ထိရောက်နေပြီလဲဘယ်လိုဖြစ်နေလဲဆိုတာလေ့လာအောင်လို့နော်ဒီဟုတ်ပြီတစ်ချက်ကြည့်အောင်နော်စာရအောင် Deep learning has been successfully applied to computer vision, natural language processing, speech recognition, online advertising, logistics, many problems. There are a few things that are unique about the application of deep learning to computer vision, about the status of computer vision. In this video, I'm going to share with you some of my observations about deep learning for computer vision in the hope that that will help you better navigate the literature and the set of ideas out there and how you build these systems yourself for computer vision. So you can think of most machine learning problems as falling somewhere on the spectrum between where you have relatively little data to where you have lots of data. So for example, I think that today we have a decent amount of data for speech recognition, at least relative to the complexity of the problem. And even though there are reasonably large data sets today for image recognition or image classification, because image recognition is just a complicated problem to look at all those pixels and figure out what it is, it feels like even though the online data sets are quite big, like over 1 million images, it feels like we still wish we had more data. And there are some problems like object detection where we have even less data. So just as a reminder, image recognition was a problem of looking at a picture and telling you, is this a cat or not? Whereas object detection is looking at a picture and actually you're putting the bounding boxes, so telling you where in the picture the objects, such as the cars, are as well. And so because of the cost of getting the bounding boxes, it's just more expensive to label the objects and the bounding boxes. So we tend to have less data for object detection than for image recognition. And object detection is something we'll discuss next week. So if you look across a broad spectrum of machine learning problems, you see on average that when you have a lot of data, you tend to find people getting away with using simpler algorithms as well as less hand engineering. So there's just less needing to carefully design features for the problem, but instead you can have a giant neural network, even a simpler architecture, and have a neural network just learn whatever it wants to learn when you have a lot of data. Whereas in contrast, when you don't have that much data, then on average, you see people engaging in more hand engineering. And if you want to be ungenerous, you can say they're more hacks. But I think when you don't have much data, then hand engineering is actually the best way to get good performance. So when I look at machine learning applications, I think usually we have the learning algorithm has two sources of knowledge. One source of knowledge is the label data, really the X, Y pairs you use for supervised learning. And the second source of knowledge is the hand engineering. And there are lots of ways to hand engineer a system. It can be from carefully hand designing the features to carefully hand designing the network architectures to maybe other components of your system. And so when you don't have much labeled data, you just have to count more on hand engineering. And so I think computer vision is trying to learn a really complex function. And it often feels like we don't have enough data for computer vision. Even though data sets are getting bigger and bigger, often we just don't have as much data as we need. And this is why the state of computer vision, historically and even today, has relied more on hand engineering. And I think this is also why the field of computer vision has developed rather complex network architectures, is because in the absence of more data, the way to get good performance is to spend more time architecting or fiddling around with the network architecture. And in case you think I'm being derogatory of hand engineering, that's not at all my intent. When you don't have enough data, hand engineering is a very difficult, very skillful task that requires a lot of insight. And someone that is insightful in hand engineering will get better performance
intelligence, and it's a great contribution to a project to do that hand engineering when you don't have enough data. It's just when you have lots of data, then I wouldn't spend time hand engineering. I would spend time, building up the learning system instead. But I think historically, the field of computer vision has used very small data sets, and so historically, the computer vision literature has relied on a lot of hand engineering. And even though in the last few years, the amount of data we throw at computer vision tasks has increased dramatically, I think that has resulted in a significant reduction in the amount of hand engineering that's being done. But there's still a lot of hand engineering of network architectures in computer vision, which is why you see very complicated hyperparameter choices in computer vision, but more complex than you do in a lot of other disciplines. And in fact, because you usually have smaller object detection data sets than image recognition data sets, when we talk about object detection, that is tasks like this next week, you see that the algorithms, or if you want to be, you see that the algorithms become even more complex and has even more, specialized components. Fortunately, one thing that helps a lot when you have little data is transfer learning. And I would say for the example from the previous slide of the Tigger, Misty, neither detection problem, you have so little data that transfer learning, will help a lot. And so that's another set of techniques that's used a lot for when you have relatively little data. If you look at the computer vision literature, look at the set of ideas out there, you also find that people are really enthusiastic. They're really into doing well on standardized benchmark data sets and on winning competitions. And for computer vision researchers, if you do well on a benchmark, it's easier to get a paper published. So there's just a lot of attention on doing well on these benchmarks. And the positive side of this is that it helps the whole community figure out what are the most effective algorithms. But you also see in the papers, people do things that allow you to do well on a benchmark, but that you wouldn't really use in a production or a system that you deploy in an actual application. So here are a few tips for doing well on benchmarks. These are things that I don't myself pretty much ever use if I'm putting a system into production that is to actually serve customers. But one is ensembling. And what that means is after you've figured out what neural network you want, train several neural networks independently and average their outputs. So initialize, say, 3 or 5 or 7 neural networks randomly and train up all of these neural networks and then average their outputs. And by the way, it's important to average their outputs, y-hats. Don't average their weights, that won't work. Look at your, say, 7 neural networks that have 7 different predictions and average that. And this will cause you to do maybe 1% better or 2% better, so it's a little bit better on some benchmark. And this will cause you to do a little bit better, maybe sometimes as much as 1 or 2%, which will really help win a competition. But because ensembling means that to test on each image, you might need to run an image through anywhere from, say, 3 to 15 different networks, which is quite typical. This slows down your running time by a factor of 3 to 15 or sometimes even more. And so ensembling is one of those tips that people use for doing well in benchmarks and winning competitions, but that I think is almost never used in production to serve actual customers. I guess unless you have a huge computational budget and don't mind burning a lot more of it per customer image. Another thing you see in papers that really helps on benchmarks is multi-crop and test time. So what I mean by that is you've seen how you can do data augmentation, and multi-crop is a form of applying data augmentation to your test image as well. So for example, let's say you have a cat image and just copy it 4 times, including 2 mirror versions. There's a technique called the 10 crop, which basically says, let's say you take this central region, that crop, and run it through your classifier, and then take that crop, upper left-hand corner, run through your classifier, upper right-hand corner, shown in green, lower left, shown in yellow, lower right, shown in orange, and run that through your classifier,
And then do the same thing with the mirrored image, right? So take the central crop, then take the four corners crops. So that's one central crop here and here. There's four corners crop here and here. And if you add these up, that's 10 different crops of the image. So hence the name 10 crop. And so what you do is you run these 10 images through your classifier and then average the results. So if you have the computational budget, you could do this. Maybe you don't need as many as 10 crops. You can use a few crops. And this might get you a little bit better performance in a production system. But by production, I mean a system you're deploying for actual users. But this is another technique that is used much more for doing well on benchmarks than in actual production systems. And one of the big problems of ensembling is that you need to keep all these different networks around, and so that just takes up a lot more computer memory. For multi-crop, I guess at least you keep just one network around, so it doesn't suck up as much memory, but it still slows down your runtime quite a bit. So these are tips you see, and research papers will refer to these tips as well, but I personally do not tend to use these methods when building production systems, even though they are great for doing better on benchmarks and on winning competitions. Because a lot of computer vision problems are in a small data regime, others have done a lot of hand engineering of the network architectures. And a neural network that works well on one vision problem often, maybe surprisingly, but it just often will work on other vision problems as well. So to build a practical system, often you do well starting off with someone else's neural network architecture. And you can use an open source implementation if possible, because the open source implementation might have figured out all the finicky details like the learning rate decay schedule and other hyperparameters. And finally, someone else might have spent weeks training a model on half a dozen GPUs and on over 1 million images. And so by using someone else's pre-trained model and fine-tuning on your data set, you can often get going much faster on an application. But of course, if you have the compute resources and the inclination, don't let me stop you from training your own networks from scratch. And in fact, if you want to invent your own computer vision algorithm, that's what you might have to do. So that's it for this week. I hope that seeing a number of computer vision architectures helps you get a sense of what works. In this week's programming exercises, you actually learn another programming framework and use that to implement ResNet. So I hope you enjoy that programming exercise, and I look forward to seeing you next week. Oh. Deep learning has...ဒီ week ကလက်စီကနဲတယ်ရောအဲ့ဒါသတိပထားမိလားနည်းနည်းလေးပဲရော programming အဲ့တော့ quiz ကိုစဖြေလို့ရတယ်ဆိုတဲ့ပုံမှန်ရှိတယ်ပေါ့နော်ဒီနေ့ဟုတ်ပါပြီလို့ဆိုတော့6:20ပေါ့နော် okay တော့အောင်6:20 okay မောင်လေးနင်းတယောက်ပဲကျန်တော့တယ်ပေါ့နော်အဲ့လိုဆိုတော့စအောင်သူတို့ပြအောင်လို့နော်ဒီဟုတ်ပြီဒီနေ့ကမနေ့ကဟာလဲ scenario recap လေးတစ်ချက်ပြန်ကြည့်မယ်နော် Alex lesson မလုပ်ထားတာဖြစ်တဲ့အတွက်မနေ့ကဆိုရင် Alex တွေ transfer learning အကြောင်းပြောကြတယ်ဒီမှာဆိုရင် GitHub repo လေးကိုတော့သူ Brian နှုတ်ထုတ်တာပေးတယ်ပေါ့နော် residual network တွေကိုဘယ်လိုတိစောက်ထားလဲဆိုတာလေးနဲ့ပတ်သက်ပြီးပြောထားတာလေးတွေ့တယ်ပေါ့နော်ဒီမှာသူရဲ့ architecture လေးဘယ်လိုလုပ်တယ်ပါလဲပေါ့နော်အဲဒီတစ်ချက်ပြောထားတယ်ပေါ့နော်ဒီ example လေးကိုလည်းသူခုနကပြန်ပြီး U3 ကလည်းသတိထားမိတယ်ပေါ့နော်ဒါလေးတစ်ချက်ပြီးသွားရင်ဒီဒါ argumentation လုပ်တဲ့ဟာနဲ့ပတ်သက်ပြီးတော့ဘယ်လိုလုပ်လဲဆိုတဲ့အကြောင်းလေးလည်းသူနည်းနည်းလေးပြန်ပြောသွားတယ်ပေါ့နော်ဒီမှာလည်းပြောသွားတယ်ဒီ cropping နဲ့ပတ်သက်တာသူနည်းနည်းလေးထပ်ပြောသွားတယ်ဗီဒီယိုမှာလည်းလေဟုတ်ပြီဒီ color shifting နဲ့ပတ်သက်တာသူနည်းနည်းပြောသွားတယ်ဒီ PCA ကိုလည်းသူနေရာမှာမြင်မှုပါတယ်ပေါ့နော်မမြင်ဘူးလဲဆိုတော့ဒီ mathematics formation learning course မှာတန်းတန်းကြည့်ရ PCA ဆိုပြီးတွေ့တယ်ပေါ့နော်ဟုတ်ပါပြီအဲဒီတစ်ချက်ပေါ့နော်ပြီးသွားရင် training နဲ့ပြီးဘယ်လိုလုပ်လဲ distortion ကိုဘယ်လိုပြောင်းလဲညာလဲပေါ့နော်အဲဒီတစ်ချက်ပြောသွားတယ်ဟုတ်ပါပြီအဲ့လိုဆိုတော့ဒီနေ့ကတော့ data တွေဘယ်လောက်များရှိတာပဲပေါ်မူတည်ပြီးတော့ပေါ့နော်အဲတစ်ချက်ကိုသူပြောသွား data ပေါ်မူတည်ပြီးတော့ hand engineering လုပ်ဖို့လိုအပ်လားမလိုအပ်လားတစ်ချက်ပေါ့နော်ပြီးသွားရင်အခုလောဆယ် computer vision မှာဘယ်လိုညာမျိုးရောက်နေပြီလဲပေါ့နော် computer vision ကဒီမှာဆိုရင် data များလေးနည်းနည်းပဲရှိတာနဲ့ data အများကြီးရှိတာနဲ့သူရှင်းပြီးပြောသွားတယ်ပေါ့နော် data ဒီခုလောဆယ်ကြည့်မှဆိုရင်ဒီ speech recognition စာပို့ပြီးတော့ data များတယ်ဆိုတဲ့သဘောမှရှိတယ်ပေါ့နော်သူပြောတဲ့အရာဆိုရင်အခုဒီ image recognition ကိုကြည့်မှဆိုရင်သူက in the middle ဆိုတော့အရင်လည်းမများအောင်အရင်လည်းမနည်းဘူးပေါ့နော်ဒါပေမဲ့object detection လိုမျိုးဟာမျိုးဆိုရင် data အခုချိန်ကြီးအရင်နေနေလို့ပဲပေါ့နော်ဆိုတော့သူက
ဒီမှာ label လည်းပါအောင်မယ်ပြီးရင်ဒီ bounding box ကလည်းပါအောင်မယ်ဆိုတော့လေဒီဟာနှစ်ခု run တော့ manually သွားလုပ်ရတယ်ဆိုတာမရှိဘူးရှိတော့ရှိတယ်ပေါ့နော်အရင်ရှားသေးတယ်အရင်အလောက်ကြီး image recognize လောက်တိတ်မများသေးဘူးဆိုတဲ့ဘောသူပြောသွားတယ်ဒါတော့ချွတ် idea လေးတွေပေးတယ်ပေါ့နော်တကယ်လို့ data နည်းနည်းလေးပဲရှိရင်ဘာလုပ်တင်လဲဒီမျိုး more hand engineering လုပ်ရမယ်ဆိုတဲ့ပုံစံမျိုးလေးတွေသူပြောသွားတယ်ပေါ့ပြီးရင် data နည်းနည်းလေးပဲရှိရဆိုရင် transfer learning ကိုနည်းနည်းအသုံးချပေါ့နော်ဒီတိုင်းကောက်ကိုအစားလေးလုပ်မယ်အစားထဲလုပ် weight တွေဘာလဲသွားရှာမှာထက်ဆိုင်တခြား data များရှိတဲ့ဟာကို train ရတဲ့ဟာပေါ်မူတည်ပြီး similar problem လေးပေါ့နော်တစ်ခါဒီဟာနဲ့ပတ်သက်ပြီး course 2မှာတင်လို့တစ်ခါ transfer learning နဲ့ပတ်သက်ပြီးပြောသွားတယ်ပေါ့နော်2မှာလား3မှာလားလက်စမမှတ်တော့မှတ်မိတော့ဒါပေမဲ့ transfer learning ရဲ့သူ့ရဲ့အဓိကအကျဉ်းဆိုတာကိုယ်တို့ဒီမှာ data နည်းနည်းလေးပဲရှိရင်သူများ trainer ပြီးရဲ့ weight တွေအသုံးချပြီးတော့ collar ပြန်သုံးနေဆိုတဲ့သဘောလေးကိုတစ်ချက်ပြောသွားတယ်ပေါ့နော်ဒီကလက်စမမှတ်မိတဲ့လောက်ပေါ့နောက်တစ်ခါသူကဒီကဲလို့ပေါ့နော်ဒီ data တွေဒီသူပြဒီကိုယ့်ရဲ့ network architecture တစ်ခုမှာဘယ်ဟာရသူ့အဓိက knowledge အတွေပေးရဲဆိုတော့ဒီညမှာပြောမယ်ဆိုရင်ဒီ weight တွေဘာရဲဆိုအထောက်ကူအများဆုံးပြုလဲပေါ့နော်ဒီမှာ knowledge ဆိုတဲ့စကားလုံးကဒီ machine learning မှာပြန်ကြည့်မယ်ဆိုရင်အဲ့ဒါဆို weight နဲ့ bias ကိုနည်းနည်းပြောချင်ဆိုတဲ့သဘောလေးပေါ့အဲ့ဒါဆိုဒီမှာဆိုအဲ့ဒါမှာ label data များလေသူတို့ဆိုတာ supervised learning ဆိုရင်ဒီ label data အများများလို့ပါရောလားအဲ့လိုမျိုးတစ်ချက်ပေါ့နော်တကယ်လို့ data တွေအများများရှိရင်လည်းကောင်းတယ်ပေါ့နော်ဒါမှမဟုတ်လည်းတချို့ဟာလေးကြတော့ဒီလိုမျိုးဒီ hand engineer feature ဆိုတာဒီမှာဒီခုနလဲဆိုရဲဒီ structured machine learning course မှာတော်တော်များပြောသွားတယ်ပေါ့နော် hyperparameter data တွေ clear ရတာတို့ပြီးရင်ဘယ် feature တွေပဲရေးပြီးသုံးသပ်နေတို့အဲ့လိုမျိုးတွေပေါ့နော် data တွေ manual hand ဆိုတဲ့စကားလုံးကဒီမှာဆိုပြန် manual ပေါ့နော်ကိုယ့်ရဲ့ဒီဘယ်ပြောမလဲ expert တယောက်က data လေးအဲ့လိုမျိုး data ကိုယ့်ရဲ့အတွေ့အကြုံညာကိုယ့်ရဲ့ experience ရပေါ်မူတည်ပြီးတော့မှ okay ဒီ feature လေးတော့ပို့ပြီးတော့အကျိုးပြုမယ်ပေါ့နော်တခြား feature ရတော့တိတ်ပြီးအရေးမပါအဲ့လိုမျိုး data လေး hand engineer လုပ်တယ်ဆိုတာ manually data လေးပေါ့နော်ရွေးပြီးတော့စမ်းစစ်ပြီးတော့မှအဲ့လိုမျိုး data အချိန်ပေးပေါ့နော်ဒီမှာဆို insight ဆိုတဲ့စကားလုံးကိုတော်တော်လေးသုံးသွားတယ် insight ဆိုတဲ့စကားလုံးကကိုယ်မှာအတွေ့အကြုံတွေကိုယ်မှာ data try error method တွေတော်တော်များလုပ်ပြီးတော့မှကိုယ်မှာ insight ဆိုတာရှိရမှာလေအဲ့လိုမျိုးဟာတွေအသုံးချပြီးတော့မှ data လေး engineer လုပ်တယ်ဆိုတဲ့သဘောလေးကိုသူနည်းနည်းပြောသွားတယ်ဆိုတဲ့သဘောပေါ့ကိုယ်ဆိုရလောက်ပါဒီညမှာအဲ့လက်ဆက်ဒီလောက်တော့နားလည်လိုက်တယ်ကိုယ်စဲနည်းနားလည်တဲ့ဟာလေးပြန်ပြီးရှင်းပြပါအောင် hello ကြားလားကို hello ကြည့်ရကိုယ်စဲနည်းနည်းလှုပ်ရှုံနေတယ်အဲ့လိုဆိုအဲ့လက်ဆက်မှာနောက်တစ်ခုသွားကြည့်အောင်ဒါမှမဟုတ်လေသူ speaker ပျောက်နေတယ်ထင်နေကြည့်ရနောက်တစ်ခုက LSC မှာ note ရဆိုရင်1106 okayနောက်တစ်ခုကဒီမှာပေါ့သူကဓာတ်ကြပါလဲဆိုတော့တချို့တွေအဲ့လိုဆိုရင်ကြားဘူးလားမသိ Kaggle ဆိုပြီးတော့လေဝင်ပြိုင်တဲ့ဒီ competition တွေရှိပါရလား Kaggle မှာသွားပြီးတော့ပေါ့နော် data တွေဝင်ပြိုင်တာပေါ့တချို့ကြတော့ဒီမှာသူတို့မှာ leaderboard တွေရှိတယ်ပေါ့နော်ဒီမှာဘယ်သူကအများဆုံးခုလို့10ရနေပြီတချို့ဟာလေးဆိုသူက winning prize တွေပါရှိပါရလားအဲ့ဒီ winning prize တွေပါတွေကတော်တော်များများအဲ့ဒီမှာအကောက်ရှိတယ်မှတ်မိတော့maybe I have a account but doesn't matter သူကအဲ့လိုမျိုးသူတို့စီမှာဆိုရင်ပေါ့နော်တော်တော်များများတချို့ဟာလေးဒီလိုမျိုးဟာလေးရှိရပေါ့နော်သူတို့ကိုယ်တိုင်ပြိုင်ပွဲသူတို့ data ပေးထားတယ်ကိုအဲ့ data ပေါ်မူတည်ပြီးတော့ကိုယ်ပြိုင်ပွဲလေးဝင်ပြိုင်တယ်အဲ့လိုမျိုး compute မှာလားမသိပါဘူးရှိနေတယ်ပြီးရင်ဒီက price ကဘယ်လောက်ဒီလိုမျိုး winning price တွေကြည့်ပါတော့တော်တော်လေးများတယ်ပေါ့နော်အဲ့လိုမျိုးဆိုရင် तू ကဒီမှာ data တွေပေးထားမယ် तू ကသူတို့ဒီမှာ leaderboard ဆိုပြီးတော့ရှိတယ်ပေါ့နော်ဘယ်သူကဒီမှာ leaderboard ဆိုပြီးတော့ရှိတယ်ပေါ့ဘယ်သူကတော့ဒီမှာဆိုရင်ကြည့်လိုက်ပါသူတို့ score လေးကိုကြည့်လိုက်မယ်သူမတာကိုအတုပါလေးတည်တယ်မလားအခု top 3ကိုကြည့်လိုက်ကွာကျတော့ဒီတော့နည်းနည်းလေးပဲကွာတော့ကွာအများကြီးကွာလဲမဟုတ်သူတို့ဒီ loss တွေကိုကြည့်လိုက်မှ555ဒါ loss ရှင်လားဗါလဲလေအဲ့ဒါဆိုမသိဘူးနော်ဘာမှမသိဘူးဒီဟာလေးကဒီမှာကြည့်တော့660သူကတစ်ခုနဲ့တစ်ခုအရင်နည်းနည်းလေးပဲကွာဆိုအဲ့လိုဆိုတော့ဒီ combination တစ်ခုမှာကွာပြိုင်မှုဆိုရင်တချို့သူများမှန်တယ်ကွာ banning ဖြစ်မဲ့ဟာတွေလည်းလုံးတင်လို့ရတာလေဆိုတော့ဒီမှာဆိုတစ်ခုနဲ့တစ်ခုကနည်းနည်းလေးပဲကွာနိုင်ရကျင်တာဟုတ်အဲ့ဆိုလောက်ရမယ့်ဟာလေးရှိတယ်ပေါ့နော်အဲ့ဒါကြောင့်လားသူကပြောချင်တာကတကယ်လို့တော့ကိုရီးယားပေါ့နော်ဒီ combination တစ်ခုဝင်ပြိုင်ပြီးတော့ဆိုတော့နည်းနည်း competitive ဖြစ်တော့သိရမလားတယောက်ရဲ့ဒီ accuracy ကစင်တူယိုမိုက်လေး 0.01 လောက်ပဲကွာတော့1 2 3ကွာတာတော့အရင်ကောင်းနေပေါ့နော်အဲ့လိုမျိုးဟာလေးပေါ့အဲ့လိုမျိုးပြိုင်ပွဲမှာကိုကအဲ့လိုမျိုးပြိုင်နိုင်ဖို့ဆိုရင်ပထမအောင်ဆုံးပေါ့နော်နိုင်ဖို့ဆိုရင်ပေါ့ဒီကဒီ S7 လောက်တဲ့ assembly လောက်တဲ့ method တို့ပြီးတော့ဒီလိုမျိုး crop လောက်တဲ့ဟာလေးကိုသူနည်းနည်းပြောသွားတယ်ပေါ့နော်ပြောမယ်ဆိုရင်ဒီ assembly ဆိုတဲ့စကားလုံးကအဲ့ဆိုရင် LS ရဲ့ final year project မှာ assemble network ကိုသုံးထားတယ်ပေါ့နော်assemble ဆိုတာဘာကိုပြောချင်လဲဆိုတော့တစ်ခုပေါ့3 5ခုကိုပေါင်းပြီးတော့နောက်ဆုံးမှဟာပြီးတော့ပေါင်းလိုက်တယ်ဆိုတဲ့ဘောပေါ့နော်အခုnetwork A network B network C အဲ့လိုမျိုး3ခုရှိတယ်ပေါ့အဲ့ရှိတဲ့ထဲမှာတို့ဒီမှာ output 3ခုထွက်ကြမယ်တို့ရဲ့ output 3ခုမှာတို့နောက်ဆုံး output နေရာရောက်တော့မှဒါနဲ့တို့ okay ငါ LS အရင်တော့ architecture ဆို LS က MP ပါလေ multi-layer processor တစ်ခုသုံးတယ်နောက်တစ်ခု RM recurrent network တစ်ခုသုံးတယ်နောက်တစ်ခု radial basic function အဲ့3ခု network 3ခု create လုပ်လိုက်တယ်ပြီးတော့သူ့အောက်မှာ output 3ခုထွက်ပါရလား
output 3ခုထွက်တဲ့ပုံမှာလဲဆို average ယူမှာလားဒါမှမဟုတ်လဲ maximum ယူမှာလား minimum ယူမှာလားဒါကပြောချင်တာ average method တစ်ခုပေါ့နော်သူရဲ့ output ကသူအဲ့လိုလုပ်လိုက်တဲ့ပုံစံမျိုးသဘောတရားကိုသူက assembling လုပ်တယ်လို့ခေါ်တယ်ပေါ့နော်တစ်ခုတည်းပဲအကုန်လုံးလုပ်ခိုင်းမယ်ဆို okay gas တစ်ခု gas ငါ့ကိုပေးကြပါတော့အဲ့ဒီကငါတစ်ခုယူမယ်ပေါ့နော်ငါဘယ်လိုမျိုးယူခြင်းလဲငါ maximum နေနဲ့ယူမှာလား method မျိုးရှိတယ်ပေါ့နော်ယူတဲ့ method ကကြတော့ဒီက one hat မှာလည်းအဓိကထားပြီးလုပ်ရတယ်ဆိုတဲ့သဘောလေးသူကနည်းနည်းပြောသွားတယ်ပေါ့နော်ဒါပေမဲ့သူပြင်နေတာဒီမှာ network ကကြ3 to 15ဆိုတာဒါအများကြီးသုံးရတော့မှာလေဟုတ်တယ်ဟုတ် memory ကလည်းအများကြီးစားတော့သူတို့အများကြီးကိုသိမ်းတာဖြစ်တယ်တော့ကိုယ့်ရဲ့ communication power တွေရောကိုယ့်ရဲ့ running time တွေရောတော်တော်လေးတော့အချိန်ကုန်မယ်ပေါ့နော်အဲ့လိုမျိုးဟာရမှန်တယ်ကွာတိုင်ပွဲတွက်တာလည်းအဆင်ပြေတယ်ဆိုပေမဲ့လည်းတကယ်လက်တွေ့မှာအသုံးဝင်မှာမဟုတ်ဘူးဆိုတော့တကယ်လက်တွေ့မှာဆိုရင် customer ရဲ့ demand ကိုမြန်ဆန်လုပ်ချင်တာကွာကိုယ့် accuracy က 90% လောက်ရသူတို့ရကျင်းနေနေပြီတည်ရမလားအဲ့လိုမျိုးလုံးဝ99% ရအောင်လို့လုံးဝ extra communication နောက်ထပ်3ပြန်သုံးချမယ်ဆိုရင်သူတို့ရဲ့ cost လည်းရှိသေးတယ်အဲ့လိုမျိုးတိတ်အသုံးဝင်မှာမဟုတ်ဘူးဒါပေမဲ့ဒါကလည်းဒါတဲ့ real life မှာကျအဲ့လိုပေါ့နော်တကယ် protection မှာတော့ depend လုပ်တဲ့ခါကျအဲ့လိုမျိုးပေါ့ဒါပေမဲ့ sorry တိုင်ပွဲလို့နေရမျိုးကြရင်ကိုကသူများနဲ့ရှင်းရတော့မှသိရမလားအဲ့လိုချိန်ကျရင်ကိုတို့0.02 လောက်တာသွားတာဒါကိုတို့အကြီးကျယ် price လည်းကြည့်ပါလားအကြီးကျယ် different ဟုတ်မလားဒီ first price နဲ့ second price ကလည်းလုံးဝ gap အရင်မြင်တာဖြစ်တဲ့အတွက်အဲ့လို worth it ပေါ့နော်တိုင်ပွဲမှာဆိုဒါပေမဲ့တကယ် real life မှာအသုံးမများဘူးဆိုတဲ့အကြောင်းလေးသူပြောသွားတယ်ပေါ့ဆိုတော့ဒီဟာတွေက extra process တွေအများများတယ်ပြီးတော့ running time မှာလုပ်တယ်ဆိုပေမဲ့လည်းပေါ့နော်သူမှလုံးဝ method တွေကြည့်ပါ image ပုံကသူအဲ့လောက်အများကြီးလုပ်ရတာဖြစ်တဲ့အတွက်ပေါ့နော် communication resource အနေနဲ့အများများတယ်ပေါ့နော်အဲ့တစ်ချက်လေးအောင်တော့ရရှိသေးတယ်မှန်တော့မှန်တယ်ကွာအရာတစ်ခါကျရင်ကွာ trade off ဆိုတာရှိရပေါ့နော်ဒီလည်းဆိုဒီတကယ် deployment နဲ့မှာဆိုဟုတ်ပြီဒီဟာတော့မှန်တယ်ဒီငါအချိန်ပေးလို့ရတယ်ဒီ99 above ရအောင်ငါလုပ်လို့ရတယ်ဒါပေမဲ့ is it worth it ငါသုံးရမယ့် resource တွေငါပြီးတော့ရမယ့် customer ရဲ့ဒီ satisfaction ကဘယ်လိုလဲအများကြီးတွေးရတာရှိတယ်ပေါ့နော် accuracy တစ်ခုပဲလုံးဝတေးချရေးအဲ့လိုမျိုးတွေးရတိတ်မရှိဘူးပေါ့နော်တကယ်လို့အပြင် real life မှာဆိုရင်အဲ့ဒီတစ်ချက်လည်းသူနည်းနည်းထည့်ပြောသွားတယ်ပေါ့နော်ဒီမှာဆိုရင်ဟုတ်ပြီတော့နောက်ဆုံးတစ်ခုကပါလဲဆိုတော့နောက်ဆုံးတစ်ခုက Electro မနေ့ကလည်းပြောသွားတယ်ပေါ့ဒီ open source code တွေနဲ့ပတ်သက်ပြီးတော့အခုချိန်မှာကွာ Electro အနေနဲ့ကြည့်မယ်ဆိုဒီကျောင်းသားတွေပေါ့နော်ကျောင်းသားတွေမှာဆိုရင် communication resource ကအလောက်ရှိတာလည်းမဟုတ်ဘူးမြန်မာနိုင်ငံလူတွေဆိုရင်ကွာ communication resource နဲ့ပတ်သက်ရင်အလောက်ကြီးရှိကြမှာအများဆုံးရှိရင် 4G 8G maximum ပဲတချို့ကြ 16G ရှိမယ်ကွာAlex တရားမှတော့ 32G RAM လောက်ရှိတာလည်းမတွေ့ဘူးလေအများဆုံး Alex တွေ့ဘူးလား 16G ပဲအဲ့လိုမျိုးဆိုတော့ကိုကကွာအရန် deep ဖြစ်တဲ့ network တစ်ခုတော့ထိမ့်ဖို့ဆိုရင်ကိုမှတပတ်နှစ်ပတ်6အစဖို့ဆိုတာလည်းတိတ်ပြီးတော့အဆင်မပြေဘူးပေါ့နော်အဲ့လိုမျိုးအများကြီးရှိရပေါ့အဲ့လိုဆိုတော့ဒီမှာသူအကြံပေးတာဖြစ်နိုင်လို့ရှိရင်ပေါ့နော်သူများလုပ်ပြီးသားတဲ့ဟာကိုနည်းနည်းပေါ့နော် pre train model တွေတုံးချပြီး weight တွေပြန်တုံးချပြီးတော့ကိုယ့်ရဲ့ဟာကိုအဲ့လိုမျိုး apply လုပ်လို့ဆိုတဲ့သဘောပြောချင်တာပေါ့နောက်တော့ဒီ literature စကားလုံးကဒီမှာဆိုရင်ရင်းနှီးကောင်းရင်းနှီးပေါ့နော် research လုပ်လို့တော်တော်များလင်းနေမယ် literature ဆိုပြောတာသူများတွေဘာလုပ်ပြီးသွားပြီလဲGitHub တို့ဖြစ်ဖြစ်ဒါမှမဟုတ်လဲ research paper လိုက်ဖတ်တာမျိုးဖြစ်အဲ့ဒါတွေသွား literature review လို့အဲ့ဆိုခေါ်တယ်ပေါ့နော်သူများတွေကိုလုပ်ချင်တာတစ်ခုရှိပြီဆိုတာနဲ့ okay အဲ့ဒါဆိုပထမတော့ငါတစ်ခုလုပ်ချင်တယ်ဟုတ်ပြီငါလုပ်ချင်တာတော့ဟုတ်ပြီငါလုပ်ချင်တဲ့ဟာတွေကသူများလုပ်တာတော့မရှိဘူးလားအရင်လိုက်ရှာပြီဆိုတော့ဒီချိန်မှာကိုယ့်ကို crash ကနေအစကနေပေါ့နော်လုံးဝကွာစလုပ်မယ်ဆိုရင်အရင်အချိန်အရင်ချုံးသလိုဖြစ်တယ်ပေါ့နော်ဒါပေမဲ့လည်းကိုက research paper တစ်ခုကိုကိုယ်က model create လုပ်မယ်ဆိုရင်တော့ဒါတစ်မျိုးပေါ့ different story ပေါ့ဒါပေမဲ့အဲ့ဒါဆို application ဘာတော့ဒါဦးစားပေးလို့ချင်တဲ့လူသမားတွေဖြစ်တဲ့အတွက်ပေါ့နော် okay ဒီ problem ကငါ solve ချင်တယ်ဟုတ်ပြီဒါနဲ့ပတ်သက်ပြီးဘယ်သူတွေဘယ်လိုလေးနည်းနည်းစင်တူရုံမလေး solve ထားတာရှိရင်ငါအရင်ဆုံး explore လုပ်မယ်အဲ့လိုမျိုးအရင်ဆုံးလုပ်ကြတာများတယ်ပေါ့နော်ဒီ corporate မှာလည်းအဲ့တိုင်းပဲကိုတစ်ခု solve ချင်တယ် okay ဟုတ်ပြီပထမဆုံးလုပ်ရတဲ့ step 1ကokay ငါနဲ့စင်တူရုံမ problem တွေဘယ်သူ solve ထားတာရှိတယ်သူတို့ရဲ့ idea approach တွေကဘယ်လိုလဲဘယ်ဟာလေးကတော့သူတို့က recommend ပေးတယ်ဘယ်ဟာလေးက recommend မပေးဘူးပြောချင်တာကသူများရဲ့ mistake တွေကနေတော့ကိုကလေးလာလိုက်ဖြစ်တဲ့အတွက်ကိုကအချိန်တွေတော်တော်များ sit ဖြစ်သွားတယ်ပေါ့နော်လိုအပ်တဲ့အချိန်မသုံးမိပါဘူးဆိုတဲ့သဘောလေးလည်းပေါက်တယ်အဲ့ဒါတစ်ချက်ပေါ့တော့ဒီခုခေတ်မှာပေါ့နော် GitHub တို့မှာကုတ်တွေအများကြီးရှိကိုဘုံကအချိန်လေးတရက်ပေးပြီးတော့သိရတာအများကြီး try error လုပ်လို့အရင်ရတယ်ပေါ့နော်အဲ့ဒါမျိုးလေးတွေကပို့ပြီးတော့ကိုလည်းပို့လေးလာလို့ရတယ်ပေါ့ဒါပေမဲ့ကုတ်နဲ့ပတ်သက်ဖတ်တတ်ဖို့တော့လိုတယ်ပေါ့နော် readable ဖြစ်အောင်ပေါ့နော်အဲ့ဒါကြောင့် programming language တွေမှာတော်တော်များဆိုသူတို့တော်တော်များသူတို့ကုတ်တွေတင်ထားတယ်တေချာလေး comment တွေပါတေချာရေးတာကိုယ့်ဘက်ကဖတ်တတ်ဖို့လိုအပ်တယ်ပေါ့နော်အဲ့ဒါလေးတစ်ချက်လဲနည်းနည်းလိုတယ်လို့မြင်တယ်ကလေးတွေကများကုတ်ကိုမဖတ်နိုင်သေးဘူးချိန်မှာလေဒီ class ကို create လုပ်ထားတယ်ဒီ class ကဘာအတွက်လုပ်ထားတာလဲပြီးရင်ဘာ method တွေရှိလဲဘာလုပ်ဖို့လိုအဲ့ဒါမျိုးအများကြီးရှိတယ်ပေါ့နော်ရရနည်းနည်းဘယ်လိုပြောမလဲနည်းနည်း deep ဖြစ်တဲ့ network architecture တွေဆိုယူသုံးမှာဖြစ်တယ်ဆိုရင်သူတို့ network တစ်ခုလုံးဘယ်လို design လုပ်ထားလဲ sorry ဘယ်လို design လုပ်ထားလဲပြီးရင်ဘယ်လို function တွေသုံးထားလဲဘယ် library ယူသုံးထားလဲသူတို့ကိုယ်တိုင်ကလုံးဝ W edit တိဆောက်ရလားအများကြီးရှိတယ်ပေါ့နော်လို့ဆိုတော့ပထမဆုံးလည်းဆိုအကြံပေးကြတာတခုကိုစလုပ်မယ်ဆို small network တွေကရင်လိုက်ရှာကြည့်လုပ်ကြည့်ပေါ့နော်ကိုအဲ့ဒီနဲ့နားပြီးတော့ net small တတိယနဲ့တဖြည်းဖြည်း deep ဘက်ကိုသွားအောင်ပထမဆုံးသွားပြီးတော့လုံးဝ deep ဖြစ်တယ်လို့မျိုးလုံးဝ rest နဲ့ဗာလေ15 rest နဲ့တော့နည်းနည်း deep မဖြစ်သေးဘူးဗာလေ fix နဲ့လိုမျိုးအရင် deep လုပ်တဲ့ဟာမျိုးသွားပြီးတော့မကလိနဲ့ပေါ့နော်နည်းနည်း small နဲ့သွား BGG 16လောက်တော့ကြည့်လိုက်ကိုကလည်းဟိုနည်းနည်းနားလိုက်ပြီးသွားရဟုတ်တယ်ဟုတ်ကိုကလည်း concept လေးနည်းနည်းသွားပြီး BGG 16ဆို online မှာအများကြီးရှိတယ်ပေါ့နော် sample လေးတွေသူတို့ဘယ်လို GitHub မှာပြလက်စအများဆုံးလည်းအများကြီးတွေ့ပါတယ် BGG 16နဲ့ပတ်သက်ပြီးတော့လေ sorry GitLab က company ဟာ GitHub
BGG16 ဆိုရင်ကွာအများကြီးရှိတယ်ပေါ့နော်သူရဲ့ sample code လေးသိရမလားသူတို့ BGG ဒါ BGG16 ကအမှန်ဆိုအလောက်ကြီးတယ်အရင် complex model တော့ LS မဟုတ်သေးတယ် LS မမြင်ဘူးပေါ့နော်ဒါမှမဟုတ်လဲဒီ Coconut Data 4မှာလည်းသူတို့ရှိတယ်ဒါမှမဟုတ်တချို့ကြတာ BGG16 ကို implement လုပ်ထားတဲ့ဟာလေးအများကြီးရှိတယ်ပေါ့နော်အဓိကအဲ့ဒါကြောင့် GitHub ကိုအကောင့်လေးတစ်ခုဖွင့်နေကြတယ်အဲ့ဒါကြောင့်လည်းပါတယ်ဒီချိန်မှာ Git နဲ့ပတ်သက်တာကိုမသိအောင်မှဒီဟာလေးဆိုအရင်ခတ်တဲ့ဟာလေးတော့မဟုတ်သေးဘူးဘယ်လိုလုပ်နေလဲပါလဲဒီဟာလေးအရင် perfect တော့မဟုတ်သေးဘူးဒီထက်ကောင်းတဲ့ဟာအများကြီးရှိမှာပေါ့နော်ကိုယ့်ရဲ့ဒီကို source code ကိုသွားကြည့်မယ်ဆိုအဲ့ဒါလုံးနေကြဟာပြောမယ်ဆိုအဲ့ဒါဆိုဒီမှာကွာဒီမှာဘာအရင်ဆုံးလုပ်လဲဆိုတော့ most star ကိုသွားကြည့်တယ်မဟုတ်လဲ most fork ကိုသွားကြည့်ဆိုတော့ most star တို့ most fork ကဘာပြောလို့ရလဲဆိုတော့ဒီဟာကွာလူအများစုကနေပြီးတော့လာပြီးတော့ approve ဖြစ်သွားတဲ့ဟာပုံစံမျိုးပေါက်နေပုံစံမျိုးလေးပေါ့နော်ဒီမှာဆိုတော့ဒီမှာတော်တော်များ sample လေးတွေရှိတယ်ပေါ့ဒီမှာအများကြီးရှိတယ်ပေါ့အဲ့ဆိုဒီဟာလေးတစ်ချက်ဝင်ကြည့်အောင်တော်တော်များ 1.9 အောင် star လောက်လာဆိုတော့သူမှနည်းနည်းကောင်းတယ်ဆိုတော့ quality ရှိတယ်ဆိုတော့ဒီဘက်မှာရှိတယ်ပေါ့နော် BGG နဲ့ပတ်သက်ပြီးသူလုပ်ထားတာဘယ်လိုလေးလဲဆိုတော့ကြည့်အောင်ဒီမှာဆို BGG60 ရဲ့သူ့ရဲ့ဒီဘာလေးပါမယ်ဒီမှာသူ Python ဘာလေးပါမယ်အဲ့ဒါလည်း Python နဲ့ပတ်သက်တာလေ့လာသိချင်တယ်ပေါ့နော်အဲ့မှာ BGG16 class မှာဘယ်ဟာတွေပါမလဲဘယ်လိုလေးပေါ့နော်ဒီလိုမျိုးလေး image ပေးတာမျက်နှာ comment လေးတွေပေးတာမယ်အဲ့လိုမျိုးလေးဖတ်တတ်ဖို့ရေးကြည့်တယ်ပေါ့နော်အဲ့လိုမျိုးဟာလေးဘာတော့လဲကိုယ် coding style သူများနေကြည့်မယ်ဆိုတော့သူများနားလေရမယ်ဒီမှာဆိုသူ့ရဲ့ architecture လေးကိုသူကလုပ်ကြထားတယ်ဒီဟာတွေကဒီ community လေးလာပါမယ် math လေးအဲ့ဒါတွေကအဲ့ဆိုဒီပုံမှန်ဆို concept နားလည်ဒီဟာတွေဖတ်တာလွယ်သွားတယ်ပေါ့နော် concept ကိုနားမလည်ဘူးဆိုတော့ဒီဟာကြီးဖတ်တာဘယ်နဲ့တော့ကောင်းရှုပ်နိုင်နေပေါ့ image နဲ့ကို review ပြန်လုပ်ပြီးသူတို့ရဲ့ code လေးပြန်ဖတ်ဒီမှာ software ကိုသုံးထားတယ်ဒီမှာဆို fully connected layer ကိုသုံးထားတယ်သူတို့ value attribution ဟာလည်းသုံးထားပါလားအဲ့လိုမျိုးတွေအများကြီးရှိတယ်ပေါ့နော်ကိုဖတ်တတ်အောင်ဒီမှာဆိုတော့သူတို့ဒီခါကို fully connected layer ဘယ်လိုလုပ်လဲဆိုတဲ့သဘောတရားလေးဒီမှာအများကြီးရှိတယ်ပေါ့နော်တစ်ချက်ကအဲ့လိုပြောချင်တာကဒီကနေအဲ့လိုဆိုတော့ BGG ကိုကွာလုပ်ချင်တယ်ဆိုတော့ဒီဟာလေးယူသုံးလိုက်ရုံပဲဒါမှမဟုတ်ရင်တော့ကွာဒီ open source library မှာ BGG ကို automatic လေးလုပ်ပြီးသား famous ဖြစ်တဲ့ဟာအများကြီးရှိတယ်ပေါ့နော်ကွာယူသုံးလိုက်ရုံပဲဒါပေမဲ့တချို့တစ်ခါကျရင်ကွာ model တစ်ခုကိုနားလေဖို့လဲလိုအဲ့သူများ code ကိုရေးထားတယ် comment ကွာယူသုံးလိုက်ရမှသိရတယ်ဒါပေမဲ့အထဲမှာဘယ်လိုအလုပ်လုပ်နေလဲဆိုတော့သူများမေးကန်ကွာရှင်းပြနိုင်ဖို့ဒီလိုမျိုး code လေးလဲကိုယ်နဲ့ဖတ်တတ်ဖို့လိုတယ်ပေါ့နော်ဒါက research လုပ်တဲ့လူတွေတပတ်တက်ပါတကယ်လို့ဒီများကို apply လုပ်တယ်ဆိုရင်ဒီဟာမျိုးတော့လိုက်လေ့လာကြမလို့ BGG16 ဆိုပြီးတစ်ချက်ခောက်လိုက်တာနောက်ဆုံးမှလည်းရှိနေတော့တော်တော်များ character တွေမှာလည်းတော်တော်များရှိတယ်ပေါ့နော်ဒါလေးတစ်ချက်လည်းပြောချင်ပါတယ်လို့ဟုတ်ပြီအဲ့လိုဆိုတော့အဲ့ဒါအများကြီးပြောလိုက်တယ်ပေါ့နော်အဲ့ဒါဆို question လေးတွေမေးကြရှိပါသလားခင်ဗျာမရှိရင်အဲ့ဒါမေးပါမယ်နဲ့ကိုစောရေးအတန်လောက်ပါအောင်ကိုစောရေးကြားပြီလားသူ mic ပြဿနာတက်တယ်လေ hello ကြားလားဘယ်ရောက်နေခုနမဟုတ်ဘူး line internet line ဟုတ်ပါပြီဒီဟာနဲ့ပတ်သက်ကိုလည်းထည့်ပြောချင်တာရှိလားကိုမရှိဘူးအဲ့ဒါမရှိဘူးဒီကောင်အဲ့တခြားလူတွေကဒီဟာလေးနဲ့ပတ်သက်လဲဆိုမေးကြရှိလားသူပြဒီ assembly လေးနဲ့ပတ်သက်ပြီးတော့ကိုနည်းနည်း exhibit တချို့လေးပေးချင်သေးလားလဲဆိုတော့ပြောလိုက်တာပဲဒါပေမဲ့မြင်ကြလားတော့မသိဘူးကို exhibit တစ်ခုတော့ထပ်ပေးပါလား assembly နဲ့ပတ်သက်ပြီးတော့လေအဲ့တော့ပြောချင်လဲဆိုတာလေးကိုမရှိဘူးဆိုတာဒီကောင်ကကိုတို့ရိုးဟိုလေ knowledge သဘောတရားဆိုတော့သိရမှာလားအမြင်နဲ့အမျိုးဖြစ်နိုင်တယ်ဒါကဟိုအဖြစ်မနေနားလည်မ theory သဘောတရားမဟုတ်ဘူးသိရမှာအဲ့ဒါကြောင့်မို့အကိုပြောရလက်ခံမှာဒါကြောင့် तू ကလည်း तू ပြောတာလိုက်နားလက်ခံမယ်ဆိုမျိုးလည်းမဟုတ်ဘူး तू ကဒီလိုမျိုး तू ဆိုတော့အဲ့လိုမျိုးလေးလုပ်မယ်ဆို तू နည်းနည်းထားလေးပြောရဆိုတဲ့သဘောပါပဲဟုတ်ပါပြီအဲ့လိုဆိုတခြားလူတွေရော question တွေမေးကြမရှိဘူးလားမတ်ချယ်ရီတို့ထွန်းခိုင်လင်းတို့ဒီရင်ထူးတို့ငြိမ်နေကြရနော်ကြောက်ကြောင်သားဟောင်းလေးတော်တော်များငြိမ်နေကြမမေ့ချမ်းနေအတန်လေးပါလုံးစမ်းမှာကြားကျင်လို့ပါနေကောင်းကြလားနေကောင်းကြလားအတန်လုံးကြမယ်နေကောင်းကြကောင်းပါလေကောင်းတော့အတန်လုံးတယ်ပေါ့နော်ဟုတ်ပါပြီဒီဟာနဲ့ပတ်သက်မေးကြလေးရှိပါသလားခင်ဗျာမရှိပါဘူးခင်ဗျာကဲမရှိဘူးဆိုတွေ့ရှိမှာပေါ့နော်ကိုအဲ့ဒါကြည့်လာမယ်တစ်ချက်ဒီဘက်မှာဘာရှိလဲဆိုတော့ practical question ရှိမယ် quiz ရှိမယ်ပေါ့နော်ပြီး programming exercise ရှိမယ်အဲ့လိုဆိုတော့ဒီနေ့ကလည်းဆိုရယ်ဒီက quiz နဲ့ programming exercise ပြအောင်လုပ်ကြမယ်ပေါ့ဒီနေ့10နာရီ10မိနစ်ဆိုတော့အဲ့လိုဆိုရယ်နိုင်ဝအောင်ရှိရပြီပဲအဲ့ဆိုတော့ဒီနေ့ဒီ session ကိုဒီမှာပဲခဏအပ်မယ်ပေါ့နော်ပြီးရင် quiz တစ်ချက်လေးဖြေအောင်လို့နော် quiz လေးပြအောင်လုပ်မယ်နော် programming assignment လုပ်ကြတာပါနော်အားလုံးပဲကျေးဇူးတင်ပါတယ်လို့ good night ပါလို့